မြန်မာရုရှားနှစ်နိုင်ငံနိုင်ငံသားဤဝင်ကြီးတွေရုရှားနိုင်ငံမှာစက်တဘာ14ရက်ကတွေ့ဆုံပြီးနှစ်နိုင်ငံဆွေးနွေးပွဲကိုရုရှားဖက်ဒရေးရှင်းနိုင်ငံနိုင်ငံသားဤဝင်ကြီးဌာနမှာပြုလုပ်ခဲ့ပါတယ်။အဆိုပါဆွေးနွေးပွဲကိုဒုတိယဝင်ကြီးချုပ်နဲ့နိုင်ငံသားဤဝင်ကြီးဌာနပြည်တော်စုဝင်ကြီးဦးတန်းဆွေနဲ့ရုရှားနိုင်ငံသားဤဝင်ကြီးမစ္စတာဆာဂေးလာရော့ဖ်တို့ကပူးရဲဦးဆောင်ကျင်းပခဲ့ပြီးရုရှားဒုတိယနိုင်ငံသားဤဝင်ကြီးမစ္စတာအန်ဒရေးရူဒန်ကနဲ့မြန်မာနိုင်ငံသားဤဝင်ကြီးဌာနနဲ့ရုရှားနိုင်ငံသားဤဝင်ကြီးဌာနတို့ကအဆင့်မြင့်အရာရှိကြီးတွေတက်ရောက်ခဲ့တယ်လို့သိရပါတယ်။ဆွေးနွေးပွဲမှာမြန်မာရုရှားနှစ်နိုင်ငံနိုင်ငံသားဤဝင်ကြီးဌာနတွေအကြားပုံမှန်နီးကပ်စွာပူးပေါင်းဆောင်ရွက်ရေးစိန့်ပီတာစဘတ်မြို့နဲ့နီဘိုစီဗစ်မြို့တွေမှာမြန်မာကောင်စစ်ဝန်ရုံးတွေမြန်မာကောင်စစ်ဝန်ချုပ်ရုံးတွေဖွင့်လှစ်ရေးကာကွယ်ရေးလုံခြုံရေးခီးသွွားလုပ်ငန်းနဲ့ပြည်သူအချင်းချင်းထိတွေ့ဆက်ဆံမှုစီးပွားရေးနဲ့ကုန်သွယ်ရေးဖန်လုပ်ငန်းစွမ်းအင်ဆက်မှုပညာရေးပြန်ကြားရေးအစရှိတဲ့ကဏ္ဍတွေမှာပူးပေါင်းဆောင်ရွက်ရေးတွေကိုအလေးထားဆွေးနွေးခဲ့ကြပြီးနှစ်နိုင်ငံအကြားကာလရှည်ကြာတည်ရှိခဲ့တဲ့ချစ်ချည်ရင်းနှီးမှုပုံမှန်ခိုင်မာလာစေရေးနဲ့ဆောင်ရွက်စေနှစ်နိုင်ငံပူးပေါင်းဆောင်ရွက်မှုတွေအချိန်အဟုန်နဲ့တိုးတက်စေရေးကိစ္စရပ်တွေအပေါ်ရင်းနှီးပွင့်လင်းစွာအမြင့်ချင်းဖလှယ်ဆွေးနွေးခဲ့တယ်လို့သိရပါတယ်။ဒုတိယဝန်ကြီးချုပ်နဲ့ပြည်တော်စုဝန်ကြီးဦးတန်းဆွေကနှစ်နိုင်ငံနဲ့နိုင်ငံတကာမျက်နှာစာအထူးသဖြင့်ကုလသမဂ္ဂမှာမြန်မာနိုင်ငံအပေါ်ရုရှားဖက်ဒရေးရှင်းနိုင်ငံရဲ့မူအရရည်တည်ချက်နားလည်မှုနဲ့ခိုင်မာစွာထောက်ခံမှုတွေအပေါ်မြန်မာနိုင်ငံအနေနဲ့ကျေးဇူးတင်ရှိကြောင်းပြောကြားခဲ့တယ်လို့မြန်မာနိုင်ငံသားရေးဝန်ကြီးဌာနရဲ့ထုတ်ပြန်မှုအရသိရပါတယ်။ဒါ့အပြင်ရုရှားနိုင်ငံကလည်း COVID-19 ကရောဂါကာလအတွင်းကိုဗစ်ကာကွယ်ဆေးတွေလှူဒန်းခဲ့တာနဲ့2023ခုနှစ်စက်တဘာ9ရက်မှာမောခါဆိုင်ကလုန်းသင့်ပြည်သူတွေအတွက်လူသားချင်းစာနာမှုအကွက်ကြီးတွေပေးပို့ခဲ့တာတွေအတွက်မြန်မာအစိုးရနဲ့ပြည်သူတွေကိုစားကျေးဇူးတင်ရှိကြောင်းကိုလည်းမြန်မာနိုင်ငံသားဝင်ကြီးကပြောကြားခဲ့တယ်လို့သိရပါတယ်။အဲနောက်ဒုတိယဝင်ကြီးချုပ်နဲ့ပြည်တော်စုဝင်ကြီးဦးတန်းဆွေဟာရုရှားနိုင်ငံသားဝင်ကြီးမစ္စတာဆာဂေးလာရော့ဖ်တို့နဲ့အတူပူရဲသတင်းစာရှင်းလင်းပွဲကိုတက်ရောက်ခဲ့တယ်လို့သိရပါတယ်။